ဒီနေ့ကတော့ picture in picture effect လို့နေလေးပဲဖြစ်ပါတယ်အရင်ဆုံးကိုလုံးမဲ့ clip ပေါ်မှာ right click နှိပ်ပြီးတော့ open in fusion page ဆိုတာလေးကိုနှိပ်လိုက်ပါမယ်ပြီးရင် media out နဲ့ချိတ်ထားတာလေးကိုဖြုတ်လိုက်ပါမယ်ပြီးရင် background note တစ်ခုကိုယူလိုက်ပါမယ်ပြီးရင် mask note တစ်ခုယူပြီးတော့ background နဲ့ချိတ်လိုက်ပါမယ်ပြီးရင် media out နဲ့လည်းတခါလေးချိတ်လိုက်ပါမယ်ပြီးရင် media in နဲ့ mask note ကိုချိတ်ပေးလိုက်ပါမယ်ပြီးရင် elif note လေးကိုယူလိုက်ပြီးတော့ media 1နဲ့ချိတ်ပေးလိုက်ပါမယ်နောက်တစ်ခုထပ်ယူပြီးတော့ background နဲ့လည်းချိတ်ပေးလိုက်ပါမယ်ဒီ note လေးကို select လုပ်ပြီးတော့ width နဲ့ height ကို 0.51 စီထားပေးလိုက်ပါမယ်ဒါမှမဟုတ်ကိုလိုချင်သလောက်ထားလို့ရပါတယ်ပြီးရင် background note ကို select လုပ်ပြီးတော့ကိုကြိုက်တဲ့ color ထားပေးလိုက်ပါမယ်ပြီးရင် transform note ယူပြီးတော့ကိုကြိုက်တဲ့နေရာမှာကိုလိုချင်သလိုထားလို့ရပါတယ်ဒါဆိုရင်တော့ picture in picture effect လေးရပါပြီခင်ဗျာအားလုံးပဲနောက်နေ့မှပြန်တွေ့ပါမယ်ခင်ဗျာ